ယေရှုခရစ်တော်ရဲ့နာမ၌မိသားစုများခရစ်တော်၌ညီကိုမတော်များအားလုံးယေရှုခရစ်တော်ဘုရားနာမ၌မင်္ဂလာပါဆရာမြတ်ဆွေပေ့မှကြိုဆိုပါရစေဆရာမြတ်ဆွေပေ့ရဲ့ Saturday Night Bible Study စနေညတမန်ကျမ်းစာလေ့လာခြင်းစီစဉ်ကနေကြိုဆိုပါရစေနှုတ်ကပတ်တော်ကိုခံယူဆင်ခြင်းတိဆောက်ပြီးတော့မှနှုတ်ကပတ်တော်ဖြင့်ကောင်းချီးမင်္ဂလာဖြစ်ရအံသောငါonline ပေါ်မှာတက်ပြီးတော့မှဆရာမြတ်ဆွေ page ကိုဝင်ရောက်ကြည့်ရှုကြတဲ့ညီကောင်တို့မအားလုံးနှုတ်ကပါတော့အဖြစ်ဘုရားသခင်ကောင်းကြီးမင်္ဂလာတင်တို့ရဲ့ခန္ဓာစိတ်ဝိညာဉ်ပေါ်မှာတက်ရောက်ပါစေလို့ရှေးဦးစွာခင်ရှုနာမနဲ့ကောင်းကြီးပေးပါရစေ။အာမင်။ဒီညကျွန်တော်တို့အတူတကွနှုတ်ကပါတော်ကိုဆင်ခြင်ခံယူတိဆောက်ဖို့အတွက်ကဘုရားသခင်ဟာဘယ်အရာကိုတန်ဖိုးထားဆုံးလဲ။ဘုရားကဘယ်အရာကိုအတီထန့်အခိုင်ခန့်အမြဲမြန်စေဆုံးဖြစ်မလဲဖြစ်တယ်ပြီးရင်ဘုရားကဘယ်အရာပေါ်ပါကောင်းကြီးပေးတယ်လဲဆိုတော့မိဂွန်လေး၃ခုနဲ့ကျွန်တော်တို့ဒီနေ့နှုတ်ကပတ်တော်ကိုဆင်ခြင်မှာဖြစ်ပါတယ်အဲ့တော့ကျမ်းစာသင်တန်းတော်တော်များများမှာမေးဘူးတယ်ဘုရားသခင်ကဘယ်အရာကိုတံပိုးထားဆုံးလဲတချို့ကပျောက်ဆုံးဝိညာဉ်တချို့ကသူ့ရဲ့သားတော်တချို့ကအပြစ်သားအဲ့လိုမျိုးပဲအမျိုးမျိုးဖြေတာပေါ့ဆိုအများစုဖြေတာတော့အပြစ်သားတဆုံးဝိညာဉ်ကိုဖျားတံပိုးထားဆုံးအချစ်ဆုံးเนาะဒီလိုပြောကြပါတယ်အစိတ်တစ်ပိုင်းနေနဲ့တော့ပမာဦးလို့ပြောရမှာပေါ့ဒါပေမဲ့ညာကင်တို့ပြေတော့ပမှန်မှုဖျားသခင်ကပျောက်ဆုံးဝိညာဉ်တွေကိုချစ်တယ်အပြစ်သားတွေကိုချစ်တယ်လောကီလူသားအားလုံးကိုချစ်တယ်သားတော်နဲ့ရှင်လာရင်တော့သားတော်ကိုစွန့်တဲ့အထိလောကီသားတွေကိုချစ်တယ်ဆိုတာကျမ်းစာရှိတာဟုတ်เนาะယောသုံး36ကဘုရားသခင်သားတော်ကိုယုံကြည်သောသူပေါင်းတို့သည်ပြည့်စည်ခြင်းကိုမခံရထာဝရသက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးရသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏ဆိုတော့ဘုရားသခင်ကလောကီသားအပြစ်သားကိုအချစ်ဆုံးလို့ခြင်စရာပဲနောက်တစ်စိတ်တစ်ပိုင်းမှာမှန်ပါတယ်ဆော့ဆော့ပြောသလိုပဲယာနုံပြေတော့မမှန်သေးဘူးအဲ့တော့ဘုရားသခင်ကဘယ်အရာကိုတန်ဖိုးထားဆုံးလဲဘယ်အရာကိုချစ်ဆုံးလဲလို့စင်စားတဲ့အခါမှာနော်စင်ကျင်တဲ့အခါမှာသားတော်ကိုစွန့်တဲ့အထိလောကီသားကိုချစ်နိုင်တယ်ရွေးနှုတ်တယ်ကယ်တင်တယ်ကျေးဇူးပြုတယ်ဒါပေမဲ့သားတော်ကိုစွန့်တယ်ဆိုတော့လက်သားတော်ကအပြောက်ဆုံးသွားဘူးမသိဆုံးသွားဘူးနော်အပျက်စီးခြင်းမရောက်ဘူးဆိုတော့သူသိတယ်လေအသေးခံမယ်မြုပ်မယ်နဲ့မြုပ်နိုင်မယ်ထမြောက်မယ်ဒါသူကုရန်ရိုက်တဲ့ဇက်လန်းပဲနော်ဇက်ညွန်သူကုရန်ဆွဲထားတဲ့ဇက်ညွန်သူကုရန်ရိုက်တဲ့ဇက်လန်းဆိုတော့ဒါသားတော်ကတော့ခဏတော့စွန့်လို့နိုင်တယ်နော်ဒါပြန်ပြီးတော့ထမြောက်ပါပဲလေသားတော်ကိုစွန့်တဲ့အထိလောကီသားကိုချစ်တယ်အပြစ်သားကိုချစ်တယ်ပျောက်ဆုံးဝိညာဉ်ကိုချစ်တယ်မှန်တယ်သို့တော့ဒီလောကီသားအပြစ်သားပျောက်ဆုံးဝိညာဉ်ကသူကယ်တင်ထားပါတယ်ဆိုရယ်နှုတ်ကပတ်တော်ကိုမယုံရင်တော့နှုတ်ကပတ်တော်ကိုလက်မခံရင်တော့ဧဝံဂေလိတရားတည်းဟူသောကယ်တင်တော်မူခြင်းအကြောင်းနဲ့ရှင်တော့ဧဝံဂေလိတရားတည်းသောတမန်တော်ကိုလက်မခံဘူးတမန်တော်ကိုဝင့်မခံဘူးဆိုရင်တော့အဲ့ဒီလူကပျက်စီးခြင်းကိုရအောင်ပါပဲအဲ့တော့စဉ်းစားတဲ့အခါမှာဖျားကဘာကိုတန်ဖိုးအထားဆုံးလဲဘာကိုအချစ်ဆုံးလဲဆိုတော့သူ့စကားကိုသူတန်ဖိုးအထားဆုံးသူ့စကားကိုသူအချစ်ဆုံးဆိုတာမျိုးသွားပြီးတွေ့ရတယ်နားလည်ရတယ်ဘာတော့ကိုစွန့်တဲ့ဒီလောကီသားကိုချစ်တယ်ဘာတော့ကိုစွန့်ပြီးချစ်ချင်းခံရတဲ့လောကီသားသည်သူရဲ့စကားသူရဲ့နှုတ်ကပတ်တော်သူရဲ့အင်္ဂလိတရားသူရဲ့တမန်တရားကိုလက်မခံဘူးမယုံဘူးငင်းဆန်ရင်တော့ဘာလို့မှလဲတန်စင်ချင်းခံရမှာပဲကဲတင်ချင်းရဲ့အခြေခံအကြဆုံးကျမ်းပိုက်ကအေဖက်နစ်ရှစ်ကိုယုံကြည်သောအားဖြင့်ကျေးဇူးတော်ကြောင့်ကဲတင်ချင်းတို့ရောက်ရ၏ယုံကြည်ခြင်းအိုက်မှာယုံကြည်ခြင်းကဘယ်ကလာလဲယောမ30ဆက်ခွန်ယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ဖြစ်ကြားနာခြင်းသည်လည်းတရားသခင်၏စကားတော်အားဖြင့်ဖြစ်၏အဲ့ဒီဖရာသခင်စကားတော်လာတယ်ကြားတယ်အတွင်းမှာဝင်တယ်မယုံဘူးလက်မခံဘူးဆိုရင်တော့ပျက်စီးခြင်းကိုရောက်မှာကယ်တင်ခြင်းမရောက်ဒါကြောင့်ဖရာကဘယ်ပေါ်မှာစီရင်မှာလဲဆိုတော့သူ့ရဲ့စကားပေါ်မှာစီရင်မှာနော်ဒါကြောင့်ကျွန်တော်အပြစ်အကြောင်းကိုခွဲချမ်းစိတ်ပြလေ့လာတဲ့ခါမှာအပြစ်၅မျိုးရှိတယ်လောက်သိရတယ်အကြမ်းမြင်ပေါ့လေနော်ဗီဇအပြစ်ဒုစရိုက်အပြစ်သိရတဲ့လုပ်တဲ့အပြစ်သိရတဲ့မလုပ်တဲ့အပြစ်ဆိုတော့နောက်ပြီးတော့မှမယုံကြည်သောအပြစ်ဆိုတာမျိုးဆိုတော့ဘ
ဒီစာအပြည့်အတွက်ယေရှုခရစ်တော်ကလဝါကတိုင်ပေါ်မှာသေခြင်းဆိုတဲ့အဖို့ခါကိုပေးပြီးတော့ကျွန်တော်ကတင်ပြီးပြီ။โอเคဒုစရိုက်အပြည့်အတွက်ယေရှုခရစ်တော်ကလဝါကတိုင်မှာအသွေးသွင်းခြင်းဆိုတဲ့အဖို့ခါကိုပေးပြီးတော့ကျွန်တော်ကတင်ပြီးပြီ။အကြောင်းဒီစာအပြည့်တော်တော်ကောင်ဒုစရိုက်အပြည့်တော်တော်ကောင်သခင်ယေရှုရဲ့အသေးခံခြင်းအသွေးသွင်းခြင်းကလုံလောက်ပြီးပြီဖြစ်တယ်။ဒါပေမဲ့အဲ့ဒီ
ဒီနေ့ကျွန်တော်တို့ကတော့အဲ့ဒီနှထောင်ကန်းကရွေးနှုတ်ကတင်ထားတဲ့ကတင်တော်မူခြင်းသည်အေဝင်ဂေလိတရားအနေနဲ့နှုတ်ကပတ်တော်အနေနဲ့ရှိတယ်။အဲ့ဒီဘုရားစကားနှုတ်ကပတ်တော်အင်္ဂလိတရားကိုကြားတယ်အတွင်းဝင်နဲ့မယုံဘူးလက်မခံဘူးညှဉ်းဆန့်ခြင်းဖြစ်သွားတယ်ဆိုရင်တော့သူကဗီဇပြစ်ကြောင်မဟုတ်ဘူးဒုစရိုက်ပြစ်ကြောင်မဟုတ်ဘူးနဲ့သူရဲ့မယုံကြည်ခြင်းအပြစ်ကြောင်မလို့စီ
都是看到过有人 ，OK， 别生气，我们看一下，好了，这个呀，都是看到过没有？我那么看无所谓咯，阿达哥，都是看到都是人多嘛，晓得？小王看文章，看起生的，看看雷生的血嘛，讲啥不表嘞？小王看文章，看起生的，应该雷生血，要讲啥不表呢？我个白月，我自家个那么看到都啊，啊别生人多都晓得伊。我好表到自家边，闹送到你带，超度啊！啊，别生人来咪，啊，也学会过来苗了。我个白皮，我个没有买呢，我自家个那么看得多啊！俺们生人无脑的，没脑生人买东西的，哎，生人买多啊，把来送人呢。我自家个边闹送到你嘛，超度个啊，别生人来咪。我表个皮皮，我好个皮皮，我老个皮皮，我圆老个皮皮，我干净个皮皮，阿拉老古巴多年呢，我是干净的些。没把招，那么看个了嘞，那么唱个了嘞，明白个了嘞哒。阿拉讲路面是眼睛看皮，是咯，皮子看啊，皮大个，肉大个，老皮大个，这样生呢看嘛，都也是干的，这样生嘛。所以都是干个多啊，吃少是呢，都也是干个多啊，淡薄啊，太少是呢。你跟我那么念看念，今天的吃为俺不要吃，不要占卜他的牙膏，占卜他吧，不要吃的牙膏吃吧，牙子跟都是看了占卜他的，他讲等下讲了我得干嘛，不要跟人脑壳把刀给占卜他吧，你看干了无话的嘛，来比如稍微养么的呢，我不要拍的，我不要拍的，我皮皮皮娃泥泥娃娃的，我 magic 了没有 ，black magic 了没有，我那么一来看哪里讲啥的嘛，妈爸跟那乌他妈那里让妈妈老虎。为你那话，这都老老爷把的，叫人来看的。讲啥的嘛，没把的哈的过来。为你那老老爷的，叫人来看的。他们白牙个为你呀，白牙个老几呀，白牙个老几生的呀，啥的生的呀，白牙个为你的宝生的呀，讲的呀，说那个咯，叫人如果白白恰恰对不，哪来不露阿的？那叫白牙单不他的，哪个把刀过，哪把的单不他吧？白牙吃的，哪个把刀，哪把的吃吧？像这种这看了看了，讲啥道理？啊，这种地讲白个了，大吃的呀，说这种标准的。那他讲啊，这种马来西亚、沙亚有多少？就爱斯卡里有多呢啦？喏，六年呢标啊没标，六十年呢标没，六年呢标没算了，这种跟团呢对呢啦，爱斯卡。那种讲啥道理？喏 ，OKLBC 是吧 ？OKL 没有来搞嘛？喏 ，OK 本来嘛，讲啥道理？都是六年 camp， 这种考察的叫讲啥道理？就讲白个了的标的啊，地讲啥了？这种太吃大呗，太吃大呗，说多话。所以说，那讲讲的是叫嘞，讲啥了？得吃他呗，他都没吃不着。那那个把刀给吃吧，那个把刀占卜他吧。阿门。哎，那个把刀给收嘛，拉没？那么的，偏要听阿伯要占卜他送嘞，对耶？那个把刀给占卜他送。那么你偏要听阿伯要给地的开面收，是什么嘞？哎呀，阿龙个表多没，乖多没，别多没，巧多没，硬多没，多多。讲讲啥拍起来？起码古可能讲看见十栋，人家都是的，马古十栋都是的，的。嗯，买了六百的，看见看见表面十栋都是的，哎，喏，是咯。刚给那年纪没低头嘞。那是卡地嘞你啊！不要讲都过来攀山那的高也没地乌的，都过来攀山那的面积没地乌的，高也面积的没干乌呢，你跟我说嘛？哎，高也不嘛露的面，高也哦面积不嘛露的面，面积那高也加了嘛露的面，哎呀，阿龙没地乌，
တနေ့ချန်ကွယ်ပြောက်သွားမှာတနေ့ချန်လုံးဝလွတ်ဆင်သွားမှာကြီးစွာသောအတန်နဲ့တောင်မှာပြောက်သွားမှာနော်ရှင်ပေတုဟောရာစာပရမဆောင်ခန်းကြီး၃အငယ်၁၀ကနေ၁၂ကိုကျွန်တော်ဖတ်ပေးခြင်းလေအမဟုတ်သေးဘူးဒုတိယအဆောင်ရှင်ပေတုဟောရာစာဒုတိယအဆောင်အခန်းကြီး၃အခန်းငယ်၁၀ဆနစ်ရှင်ပေတုဟောရာစာဒုတိယအဆောင်ခန်းကြီး၃အခန်းငယ်၁၀ကနေ၁၂တခိုးဒီညခါလာတကဲ့သို့ထာဝရဖျားကြီးနေရသည်လာလိုက်မည်ထိုနေ့၌မိုးကောင်းကင်သည်ကြီးစွာသောအတန်နှင့်တကွာပျောက်သွားလိုက်မည်ဘုရားဗန်ဆန္ဒတဲ့မိုးကောင်းကင်ပျောက်သွားမှာအဲ့မှာကျဲဂျိုနေနက္ခတယလအကုန်ပျောက်သွားမှာအဲ့တော့ကောင်းကင်မှာလူလှုပ်ထားသမျှအရာအလုံးလည်းပျောက်သွားမှာအကတကစခန်းနေပါတဲ့အကုန်ပျောက်သွားမှာနော်ကောင်းကင်မှာလွတ်တင်ထားတဲ့ satellite တွေဂျိုရုတွေပါအကုန်ပျောက်သွားမှာမိုးကောင်းကင်သည်ကြီးစွာနဲ့တန်နဲ့တကွာပျောက်သွားလိုက်မည်လောကထတို့သည်ပူအားကြီး၍ပြက်ကြလိမ့်မည်အဲ့တော့ဘုရားသခင်ကဘယ်ရာကိုအတီတန့်အခိုင်မြဲဆုံးလဲဆိုရင်သူရဲ့နှုတ်ကပတ်တော်ပဲကောင်းကင်ပျက်စီးမယ်မြေကြီးပျက်စီးမယ်ကောင်းကင်နဲ့ကောင်းကင်တစားကောင်းကင်ပေါ်မှာလောက်သမျှအရာလုံးပျက်စီးမယ်မြေကြီးနဲ့မြေကြီးတစားလောကထမြေကြီးပေါ်မှာပြုတ်လောက်ထားသမျှအရာအားလုံးပျက်စီးမယ်ဒါပေမဲ့သူရဲ့နှုတ်ကပတ်တော်တော့တည်မယ်တဲ့တစ်ပေနော်တိပေတ24မှာကျွန်တော်ဖတ်မယ်တိပေတ24ဟေးလူမျိုးရှိသမျှသည်မျက်ပင်ကဲ့သို့ဖြစ်၏လူမျိုး၏ဘုံရှိသမျှသည်လည်းမျက်ပွင့်ကဲ့သို့ဖြစ်၏မျက်ပင်သည်ညှိုးနွမ်းသွေ့ချောက်တတ်၏အပွင့်လည်းကြွေတတ်၏ထာဝရဖရာ၏နှုတ်ကပတ်တရားမူကားကာလအစဉ်အမြဲတည်၏ထိုနှုတ်ကပတ်တော်သည်သင်တို့အားဟောပြောသောဧဝံဂေလိတရားဖြစ်သည်ဟာတိပေနေတိ24 25တိပေတိ24 25အဲ့တော့ဘုရားပဲတည်မှာလေဘုရားနှုတ်ကပတ်တော်ပဲတည်မယ်လူမျိုးတွေအလုံးပျက်စီးမယ်နော်လူမျိုးရှိသမျှတည်မြက်ပင်လို့ဖြစ်တယ်တဲ့မြက်ပင်ဆိုတာနနခင်နှင်းစက်ကလေးမှာအာလန်းလန်းဆန်းဆန်းလေးစင်းစင်းစိုးစိုးလေးဖြစ်လာတယ်တနေကုန်ရင်တော့6ပြီးနွေရသည်ဆိုတော့အကုန်6ပြီးသွားပြီးတနေ့မခံဘူးမြတ်ပွင့်ပေါ်အောင်ဆိုးသေးတယ်တရက်မခံဘူးတပတ်မခံဘူးနည်းနည်းနင်းလေးမှာအပွင့်လေးပွင့်မယ်တနေ့ကုန်နေပူမယ်ညနေလေတိုက်ရင်တော့လွင့်သွားမှာလူက6လောက်နဲ့နင်းရင်တော့ကြွေသွားမှာအဲကြောင့်လူမျိုးကမြတ်ပင်လို့ပဲတဲ့လူမျိုးတွေရဲ့ဘုံယာဒူအာနာစီစိမ်နော်လောက်ပိုင်ခွင့်အမျိုးမျိုးလူမျိုးရဲ့ဘုံလူမျိုးတွေရဲ့အထွတ်အမြတ်ထားတဲ့အရာလူမျိုးရှိသမျှတရင်လူမျိုးကချင်လူမျိုးချင်းလူမျိုးကြားလူမျိုးရှမ်းလူမျိုးပလောင်လူမျိုးဝလူမျိုးအိုးလူမျိုးပမာလူမျိုးရခိုင်လူမျိုးမွန်လူမျိုးလူမျိုးမှန်သမျှရှိရှိသမျှလူမျိုးအမေရိကန်အင်္ဂလန်ဘယ်လူမျိုးမဆိုလူမျိုးရှိသမျှမျက်ပင်လိုပဲရာသခင်ရှေ့မှာအချိန်တန်ညှိုးနှွမ်းသွားမယ်ကွယ်ပြောက်သွားမယ်သေးချသွားမယ်ပျက်စီးသွားမယ်လူမျိုးရဲ့ဘုံအဲ့ဒီလူမျိုးကလောက်တဲ့အထွတ်မြတ်ထားတဲ့အရာယာဒူစည်းစိမ်အခွင့်အာဏာနော်ငွေကြေးချမ်းသာကြွယ်ဝခြင်းလူတွေတတ်မှတ်တဲ့အဆင့်တန်းဆိုတဲ့အရာတွေလူမျိုးရဲ့ဘုံအသေးအားလုံးကမျက်ပွင့်လို့တနေ့ကျရင်ကြွေသွားမယ်ကွယ်ပြောက်သွားမယ်ညှိုးနှွမ်းသွားမယ်ဒါပေမဲ့ထာဝရဘုရားရဲ့နှုတ်ကပတ်တော်ကတော့အစင်မြဲတည်မယ်ဟာလေလုယာဒါကြောင့်မလို့ညီကောင်မတော်မနံပါတ်1အချက်နော်နံပါတ1အချက်တီမြဲတဲ့အရာပေါ်မှာပဲယက်တည်ပါတီမြဲတဲ့အရာပေါ်မှာပဲယုံကြည်စိတ်ချပါတီမြဲတဲ့အရာပေါ်မှာပဲခိုလုံပါမိခိုပါအကိုပါလူမျိုးကမတီမြဲဘူးလူမျိုးပေါ်မှာမမိခိုနဲ့မခိုလုံနဲ့အာမခိုနဲ့လူမျိုးရဲ့ဘုံကမတီမြဲဘူးလူမျိုးရဲ့ဘုံယာရုအခွင့်အာဏာနော်စီးစိမ်ဥစ္စာပစ္စည်းချမ်းသာခြင်းကြော်ဝါခြင်းလောက်ပိုင်ခွေအဲ့ဒီအရာတွေကမတီမြဲဘူးအဲ့ဒီအရာတွေပေါ်မှာမမိခိုနဲ့အဲ့ဒီအရာတွေပေါ်မှာမယက်တည်နဲ့တဲ့ရဲ့ယာရုအာနာပါဝါပေါ်မှာလည်းမရက်တည်နဲ့တင့်ရဲ့တက်ဆွမ်းနိုင်မှုအရေးချင်းပေါ်မှာလည်းမရက်တည်နဲ့တင့်ရဲ့ဖြစ်ချင်းပေါ်မှာလည်းမရက်တည်နဲ့တင့်လူမျိုးပေါ်မှာလည်းမရက်တည်နဲ့တနေ့ကျန်ကွယ်သွားမှာပျောက်သွားမှာချုပ်သွားမှာငိမ့်ကပျက်စီးချင်းရောက်သွားမှာလူမျိုးရှိသမျှမျက်ပင်လူမျိုးရဲ့ဘုံရှိသမျှမျက်ပွင့်မျက်ပင်သည်ညှိုးနွမ်းသွေ့ချောက်တတ်တယ်လို့ပဲလူမျိုးအလုံးနဲ့ညှိုးနွမ်းသွေ့ချောက်သွားမယ်အပွင့်လည်းကြွေတတ်တယ်လို့ပဲလူရဲ့ဘုံသည်ရှိသမျှလည်းကြွေသွားမယ်ဒါပေမဲ့ဟောရဖျားရဲ့နှုတ်ကပတ်တော်ကတော့ကာလအစင်မြည်တည်တယ်ဟာလေလုယာအဲ့ဒီအစင်တည်တဲ့
တီမဲ့နှုတ်ကပတ်တော်အစင်တီတဲ့နှုတ်ကပတ်တော်အပေါ်မှာပဲရက်တီပါမိခိုပါခိုလုံပါကိုစားပါအာမင်ဘုရားသခင်ကောင်းချီးပေးပါစေဟာလေလုယာဒါနံပါတ်၄ချက်ဘုရားသခင်ကပဲအရာကိုပြီးစေမလဲဆိုတော့နော်နံပါတ်၃ချက်ကတော့ဘုရားသခင်ကပဲအရာပေါ်မှာကောင်းချီးပေးမလဲဘုရားပေါ်မှာကောင်းချီးပေးမလဲ119ခုမြောက်သောဆလံအပိုင်ငယ်65ကိုကျွန်တော်ဖတ်ပါမယ်119ခုမြောက်သောဆာလံအပိုင်ငယ်65 119ခုမြောက်သောဆာလံဆာလံချမ်းမှာအရှိဆုံးဆာလံချမ်းဖြစ်ပါတယ်အဲ့ဒီ119ခုမြောက်သောဆာလံရဲ့အပိုင်ငယ်တွေဟာနှုတ်ကပတ်တော်အကြောင်းတွေချစ်ချစ်ပဲပြောထားတာဖြစ်တယ်နော်ထော်ရာဖျက်နှုတ်တော်ထွက်ထော်ရာဖျက်နှုတ်ကပတ်တော်ထော်ရာဖျက်နှုတ်ကပတ်တော်အကြောင်းကိုပဲအဓိကနှုတ်တော်ထွက်နှုတ်ကပတ်တော်ဘုရားသခင်စကားကိုပဲအဓိကပြောထားတာဖြစ်တယ်အဲ့ထဲမှာ65အဲโอทาวราพยานกกระปัดตออไตโกรออิจ่อไนเจซูปิ่ดอมูอิพยาธิกินเจซูปิ่ดาพยาธิกินเกมาราพยาธิกินกาวจีเปดาบาอไตเลซอยิงนกกระปัดตออไตกาวจีเปเดนกกระปัดตออไตเจซูปิ่ดเดตะนอรัวดีนี่เมสิเมยบิรอดูทาบิรอพิมบราวทอมมีสุตองนาเวพยาธิกินกวยกาบามาซาบาลงชงเซบากวยกาบากาวจีเปดอมูบาลั้นพยาบาลั้นพ่นบาเปียนเซมากาวจีเปดอมูบาโอกโรพยาอากาวจีกาวจีกาวจีจิเจตองเนรามามาบาวตองมาโดดอพยาธิกินเยกาวจีเปจินเบลสซิ่งพยาธิกินกาวจีมิงลาฮาบาไตลาเลซอยิงนกกระปัดตออไตลาเดบาเนอญีลาเลซอยิงนกกระปัดตอเนอญีลาเดဘေးရတိုင်းသွားလဲဆိုနှုတ်ကပတ်တော်တိုင်းသွားတယ်ဘုရားသခင်ကောင်းကြီးနော်စတမန်နဲ့လည်းကောင်းကြီးပေးနိုင်တယ်ဒီကောင်းကြီးလို့ပြောတဲ့ခါမှာအတိတ်ကနံပါတ်1ကဝိညာဉ်ရေးရကောင်းကြီးမင်္ဂလာကျွယ်ဝချင်းအတ္တတရဲ့နော်အစဉ်တင့်နေတဲ့အရာတွေကျွယ်ဝနေတဲ့အရာတွေဒီအရာတွေဆိုတော့ဟိုချမ်းမှာချမ်းသာဟိုလောကီစိစိဥစ္စာပစ္စည်းတွေကိုပြောအတိတ်ကပြောတာမဟုတ်ဘူးနော်အတိတ်ကပြောတာမဟုတ်ဘူးဘုရားသခင်စစ်မှန်တဲ့ကောင်းကြီးမင်္ဂလာနှုတ်ကပတ်တော်အပြင်လာတယ်နှုတ်ကပတ်တော်တိုင်းလာတယ်နှုတ်ကပတ်တော်နဲ့ယေရှုပြုတယ်ဒီလိုပါဗျာကျွန်တော်အများရန်ပြောပါတော့ပြီးခဲ့တဲ့နှစ်ပတ်ချားလဲပြောခဲ့ပြီးပြီ။ဘုရားသခင်ဗဒိညင်ဖွဲ့တယ်။ဘုရားသခင်ကဗဒိညင်ဖွဲ့တဲ့အခါမှာအဲ့ဒီဗဒိညင်မှာဘာပါလဲဆိုရင်ဂရိတော်ပါတယ်။အဲ့ဒီဂရိတော်ဘုရားရဲ့နှုတ်ကပတ်တော်ပဲစကားပဲ။ဂရိတော်ဟာကာလအချိန်စေ့ဆုံးတဲ့အခါမှာဘာကိုဖြစ်စေလဲဆိုရင်ကောင်းကြီးမင်္ဂလာကိုဖြစ်စေ။ဟာလေလုယာ။နော်။ဘုရားသခင်အာဗြဟံနဲ့ဗဒိညင်ဖွဲ့တယ်၊ဣသက်နဲ့ဗဒိညင်ဖွဲ့တယ်၊ယာကုပ်နဲ့ဗဒိညင်ဖွဲ့တယ်။အဲ့ဒီဗဒိညင်မှာဂရိတော်တွေပါတယ်။အဲ့ဒီဂရိတော်ဟာသူတို့အတွက်ကောင်းကြီးမင်္ဂလာကိုဖြစ်စေ။အကြောင်းအဆုံးမှာယောမဩရာစာကိုရောက်လာတဲ့အခါကျတော့ဗာပြောလေတမန်ရှင်မလူကငါတို့ဒီအာဗြံကဲ့သို့ဘုရားသခင်ရဲ့ဂရိတော်အမွေကိုကောင်းချီးမင်္ဂလာအမွေကိုခံရတော်သူများဖြစ်တယ်လို့ပြောတယ်။ဟာလေလုယ။အဲဆုံးမလို့ညီကုံတို့ကဘုရားသခင်ကလူတစ်ယောက်ကိုကောင်းချီးပေးတဲ့အခါလုပ်ငန်းတစ်ခုကိုကောင်းချီးပေးတဲ့အခါနော်အငွေကြေးကောင်းချီးပေးတဲ့အခါတိုင်းနိုင်ငံတစ်ခုကိုကောင်းချီးပေးတဲ့အခါဘုရားသခင်မိသားစုတစုကိုကောင်းချီးပေးတဲ့အခါဘုရားသခင်တင့်ကိုကောင်းချီးပေးတဲ့အခါနှုတ်ကပတ်တော်အတိုင်းကောင်းချီးပေးတာဖြစ်တယ်။အကျောင်းဘုရားရဲ့ကောင်းချီးမင်္ဂလာပဲပေါ်မှာလာတာလေနှုတ်ကပတ်တော်မှာလာဘုရားသခင်တင့်ကိုကောင်းချီးဝင်ပေးနှုတ်ကပတ်တော်ကိုကောင်းချီးပေးတယ်တင်ရကောင်းချီးပေးတဲ့နှုတ်ကပတ်တော်မှာရက်တီတဲ့အခါအဲ့ဒီနှုတ်ကပတ်တော်ပေါ်မှာလာတဲ့ကောင်းချီးမင်္ဂလာအစ်ပေါ်မှာတက်ရောက်တော်တာပဲဘုရားသခင်တင့်မိသားစုကိုကောင်းချီးဝင်ပေးနှုတ်ကပတ်တော်မှာကောင်းချီးပေးတယ်ဒါပေမဲ့တင့်မိသားစုကကောင်းချီးရှိသောနှုတ်ကပတ်တော်မှာရက်တီတဲ့အခါအဲ့ဒီနှုတ်ကပတ်တော်မှာတက်ရောက်တဲ့ကောင်းချီးမင်္ဂလာသည်တင့်မိသားစုပေါ်မှာတက်ရောက်တော်တာပဲဟာလေလုယာအာမင်အာမင်ဘုရားသခင်တဲ့စီဘွားတဲ့ငွေကြီးကိုကောင်းချီးဝင်ပေးဘူး။ဒါပေမဲ့တဲ့စီဘွားတဲ့ငွေကြီးကဘုရားသခင်ကကောင်းချီးမင်္ဂလာတည်စေတဲ့ဂရီတော်အပေါ်မှာရက်တည်တဲ့ခါမှာအဲ့ဒီဂရီတော်နှုတ်ကပတ်တော်မှာလာတဲ့ကောင်းချီးမင်္ဂလာဟာတဲ့လုပ်ငန်းတဲ့ငွေကြီးတဲ့စီဘွားပေါ်မှာကောင်းချီးအဖြစ်သက်ရောက်တော်တာပဲ။ဟာလေလုယာ။အဲ့ဒါစစ်မှန်တဲ့ကောင်းချီးမင်္ဂလာ။ One Nation ကင်းတဲ့ကောင်းချီးမင်္ဂလာ။ဝမ်းမြောက်ရသောငြိမ်ဝေးရသောကောင်းချီးမင်္ဂလာဖြစ်တယ်။အရာရာအစင်သက်နေသောကောင်းချီးမင်္ဂလာဖြစ်တယ်။ဟာလေလုယာ။အာမင်။လုတ်ယူတဲ့ကောင်းကြီးလည်းမဟုတ်ဘူးနှုတ်ကပတ်တော်နဲ့အညီလာတော့ကောင်းကြီးစတမန်နဲ့ကလောကီစီစဉ်ကောင်းကြီးပေးနိုင်တယ်နော်ဘုံစီစဉ်ကောင်းကြီးပေးနိုင်တယ်အခွင့်အာဏာကောင်းကြီးပေးနိုင်တယ်ယေရှုခရစ်ကိုတောင်မှသူပြောတယ်ဒီလောကတိုင်းနိုင်ငံဘုံစီစဉ်ရှစ်သမျှတစ်ခဏချင်းပြလိုက်တယ်မြင့်သောတောင်ပေါ်ခေါ်သွားပြီးတော့စုံစမ်းခြင်းအစာရှောင်ပြီးရက်40ရက်40အစာရှောင်ပြီးထွက်တော့စုံစမ်းခြင်း3ချိန်လာတဲ့ခါနောက်ဆုံးစုံစမ်းခြင်းကဒီအရာကြီးပဲငါ့ကိုရှစ်ခိုးလိုက်တယ်ငါ့ကိုကိုးကွယ်လိုက်တယ်ဒီအရာများကိုငါပေးလို့တော့သူကိုပေးရတော့အခွင့်ငါမှရတယ်လို့ပြောတယ်။ယေရှုကချမ်းသာတာငါတော့ဆုတ်လို့လို့ပြောတာ။အချို့မလို့ငွေကြေးတို့လောကီစီးစိမ်ဥစ္စာပစ္စည်းတို့ချမ်းသာခြင်းတို့ကြော်ဝါခြင်းတို့အောင်မြင်ခြင်းတို့ကြော်ချခြင်းတို့အခွင့်အာဏာတို့ဆိုတာကစတမနဲ့လည်းပေးနိုင်တယ်။နှစ်ဆိုးလည်းပေးနိုင်လို့သူတို့ပူဇော်နေတာပသနေတာဖြစ်နေတာပဲလေ။စီးပွားတွေဖြစ်တဲ့
နော်ဒါပေမဲ့စံမှန်တဲ့ကောင်းကြီးမင်္ဂလာကတော့ဘုရားသခင်ဆီကနေနှုတ်ကပတ်တော်နဲ့အညီလာတယ်ဟာလေလုယာအဲ့ကြမလို့ညီကောင်မောင်တို့ကဒီနှုတ်ကပတ်တော်ကဘယ်တော့မှမပြည့်စုံဘူးနော်လူတာပြည့်စုံသွားမယ်နှုတ်ကပတ်တော်မပြည့်စုံဘူးလူလှုပ်တဲ့အရာတွေပြည့်စုံသွားမယ်နှုတ်ကပတ်တော်မပြည့်စုံဘူးငွေကြေးတွေပြည့်စုံသွားမယ်နှုတ်ကပတ်တော်မပြည့်စုံဘူးစီးစိမ်တွေပြုတ်ရင်ပြုတ်သွားမယ်နှုတ်ကပတ်တော်မပြည့်စုံဘူးဟာလေလုယာအခွင့်အာဏာ authority ယာရုပါဝါတွေပြုတ်ရင်ပြုတ်သွားမယ်နော်အပြစ်စင်ပြစ်စီသွားမယ်ပြိုလဲပြိုလဲသွားမယ်တိုင်းနိုင်ငံတွေပြိုလဲပြိုသွားပြိုလဲသွားမယ်နှုတ်ကပတ်တော်မပြိုလဲဘူးမပြစ်စီဘူးနှုတ်ကပတ်တော်ပြစ်စီဖို့ဘလောက်ခက်လဲကျွန်တော်ပြောမယ်ရှမသက်ခရဝင်ကျမ်းအခန်းကြီး9အခန်းငယ်18မှာရှမသက်ခရဝင်ကျမ်းအခန်းကြီး9အခန်းငယ်18ငါအမှန်ဆိုဒီကကောင်းကင်နဲ့မြေကြီးမပြစ်စီမီတိုင်အောင်ပြည့်ညက်တိကျမ်း၌အငယ်ဆုံးသောစာလုံးပင်ဒုတလုံးမှပြည်စုံချင်းတို့မရောက်မီမပြည့်စည်ရအဲ့လောက်ခက်တယ်ပင်ဒုစလုံးပင်ဒုဆိုတာကျွန်တော်ပြောမယ်ဥမာအဖြစ်မှာဥမာအဖြစ်ဗျာဒီမှာဟိုဆွတ်ဆွတ်ပြောတယ်ပြည့်ညက်တိကျန်းဟလားမပါဆောင်ညတောင်းဝင်းပြီနှလုံးစစ်အပေါ်ကလုံးညစ်တယ်အဲ့ဒီပါဆောင်လေးတလုံးအဲ့ဒါပင်ဒုညာရေးတကယ်ဆိုတတ်တတ်နဲ့ညက်မှာပေါ့လေညတောင်းဝင်းပြီနှလုံးစစ်အပေါ်မှာဟိုလုံးညစ်တယ်အဲ့ဒီညလေးတလုံးအဲ့ဒီတောင်ဝင်းဘူးလုံးကြီးတင်လေးတလုံးဘိန်ဒုကောင်းကင်နဲ့မြေကြီးတာပျက်စီးရင်ပျက်စီးသွားမယ်ကောင်းကင်နဲ့မြေကြီးပျက်စီးတာလွယ်သလောက်စလုံးဘိန်ဒုတလုံးပျက်ဖို့ပို့ခက်တယ်နှုတ်ကပတ်တော်ဖျားစကားစလုံးဘိန်ဒုလေးတလုံးပျက်စီးဖို့ထက်ကောင်းကင်နဲ့မြေကြီးပျက်စီးဖို့ကပို့လွယ်တယ်တဲ့အဲ့လောက်ထိရနော်စာလုံးပိန်တို့လေတလုံးပျက်စီးဖို့တဲ့ကောင်းငယ်မြေကြီးမြေကြီးပေါ်မှာပြုတ်လောက်ထားသမျှအရာဆော့ဆော့ပြောတဲ့လူတွေရဲ့ချမ်းသာခြင်းကြွယ်ဝခြင်းအခွင့်အာဏာလူရဲ့အစွမ်းတကုတ်တတိအဲ့ဒီအရာတွေအန်စီထားဒီဘက်မှာစာလုံးပိန်တို့လေတလုံးအဲ့ဒီပိန်တို့တလုံးပျက်စီးဖို့တဲ့အဲ့ဒီအရာတွေပျက်စီးဖို့ကပို့လွယ်တယ်ဒါဆိုနှုတ်ဖျားခရီးတော့ဖျားနှုတ်ဘတ်တော့ဘယ်တော့မှမပျက်စီးဘူးခိုင်ခန့်နဲ့မြင်းမြန်နဲ့အဲ့ဒီမပျက်စီးတဲ့ခိုင်ခန့်မြင်းမြန်နဲ့နှုတ်ဘတ်တော်မှာသင်နဲ့ကျွန်တော်ကအသက်တာကိုတိဆောက်ရက်တရားမှာဖြစ်တယ်ဟာလေလုယာတင်ရငွေချစ်တင်ရလုပ်ငန်းတင်မိသားစုတင်ရသားသမီးကျွန်တော်ပြီးခဲ့တဲ့တပတ်လုံးလုံးဟိုးနော်ဟိုနေမှာနော်ဟိုဘက်တော့ရွာဘက်မှာစက်စာတော့တင်တယ်အဲ့ဒီမှာအလွန်အံ့ဩဆရာကောင်းနဲ့အမှုတော်ဆောင်ဆရာမိသားစုတစုတွေ့ခဲ့တယ်ဒီဆရာလေးနှုတ်ကပေါတံပိုးထားလိုက်တာတံပိုးထားလိုက်တဲ့ဘုရားနှုတ်ကပတော်နော်သူမှသားလေးယောက်ရှိတယ်အဲ့သားလေးယောက်ကိုနှုတ်ကပတော်မရမှာစိုးလို့မရမှာစိုးလို့သူဘယ်လောက်ထိပြောလဲသလားကျွန်တော်လည်းကျွန်တော်သားလေးကိုပြောတယ်တဲ့မင်းတို့တစ်ချိန်ကြရင်ငါ့ကိုစန်းစာနှုတ်ကပတ်တော်သင်တာပြောတာဟောတာသူကိုယ်တိုင်လည်းအိမ်မလီဓမ္မဆရာလေးသူကိုယ်တိုင်လည်းစန်းစာကျောင်းဆင်းအဲ့ဆရာသူကိုယ်တိုင်လည်းအမှုတော်ဆောင်ဆိုတော့သားတွေကိုသူကိုယ်တိုင်သင်ဟောဆရာခေါ်သင်ဒီဆရာခေါ်သင်နှုတ်ကပတ်တော်ကောင်းတယ်တမန်တော်ကောင်းတယ်သူသိတယ်ကျွမ်းတယ်သိကျဆိုအာအိမ်ထိခေါ်သွားခေါ်သင်အဲ့လိုမျိုးထိသူသားတွေကိုသင်ပေးတယ်သူမှာအခွင့်အရေးကြီးကြီးမားမားတစ်ခုရှိခဲ့တယ်နော်အိုးတကယ်မိသားစုလိုက်မိသားစုလိုက်တခါတည်းဝမ်းမြောက်ပျော်ရွှင်ပြီးတသက်တာလုံးခန္ဓာပိုင်းဆိုင်ရာဒီမြေကြီးနဲ့လောကီနဲ့ဆိုင်တဲ့ကောင်းချီးမင်္ဂလာငြိမ်ဝှချင်းနဲ့ဇိန်နဲ့နေရာမှာအခွင့်အရေးကောင်းရင်တခုအဲ့ဒီတခုကိုလေသူနှုတ်ကပတ်တော်မြင်ပြီးမှနှုတ်ကပတ်တော်နဲ့ချိန်ထိုးပြီးမှလုံးဝလက်လွတ်ဆုံးရှုံးခံပြီးတော့ကိုမတော်တော့ဘဲနဲ့နော်ဟိုနိုင်ငံရချတိုင်းတပတ်မှာမနေတော့ဘဲနဲ့ဘာမှပြန်လာတာသမီးနေနဲ့အတူနေတယ်သူပြောတာဆရာတဲ့ကျွန်တော်အဲ့ဒီကျွန်တော်ရှေ့မှာမြင်ရတဲ့မြင်ကွင်းအဖြစ်ပြက်ကိုကြည့်ပြီးတော့မှဟာတော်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 ဆုံးဖြတ်ချက်ချလိုက်တယ်ငါမလာတော့မနေတော့မထိုက်တော့နေဖို့ထိုက်ဖို့အကုန်စင်သစ်သူ့အလုပ်တွေလည်းစင်သစ်သင်ရဆရာလုပ်ဖို့ဒါပေမဲ့သူ့သားတွေနှုတ်ကပတ်တော်နဲ့ဝေးသွားနှုတ်ကပတ်တော်မရသူ့မျက်စိရှေ့မှာတွေ့တဲ့ပုံစံမျိုးတွေပြက်မှဆိုးလို့သူပြန်လာကြီးမားတဲ့အခွင့်ကိုလက်လွတ်ဆုံးချုံခံလိုက်တယ်ကျွန်တော်ကျန်းစာသွားတင်တယ်ကျွန်တော်ကြိုပို့လေးလှုပ်ပေးတယ်မနေ့ဆိုလာကြို9နာရီခွဲအာမနေ့စာတက်ခင်းဧကန်သင်နဲ့အတူတူလိုက်ခဲ့သူ့သားတွေပါခေါ်စနီးတဲ့ခေါ်တနေကုန်ထိုင်နားထောင်အာနှုတ်ကပတ်တော်ဒီလိုတံပိုးထားတဲ့လူပြားကျွန်တော်အမဲရှာမရှာရှာမရှာတွေ့ရတာကျွန်တော်ကိုယ့်အကူတော်မှပြန်ပြီးတိဆောက်ဆရာဖြစ်သွားတယ်ရှက်လဲရှက်တယ်တိဆောက်ဆရာဖြစ်သွားကျွန်တော်အွန်လိုင်းမှာကြည့်တယ်တခါခါကြည့်ရင်လေလိုက်ကြည့်နေနေယူသသားကျွန်တော်ဝင်ခံတာတော့အဲ့ဒါကျွန်တော်ဝင်ခံမယ်လိုက်ကြည့်နေပြင်းတယ်ကွာတာပြင်းတယ်ဆိုတော့တခါကြလိုင်းရထစ်တယ်လေအဆင်မပြေဘူးတခါနှစ်ခါလောက်ဆိုဟာတော်ပြီကွာသုံးခါလောက် French တော်ပြီကွာနောက်မှပြန်နှားထောင်မယ်ဒါပေမဲ့ပြန်တော့နှားထောင်ဖြစ်ပါတယ်နော်ကျွန်တော်အသိတော်ဆရာလေးကျွန်တော်အသိတော်စီစဉ်လေးတွေ့ရင်ပေါ့လေကျွန်တော်တခြားလူတော်တော်များများတော့တိတ်နှားထောင်တော့ကျွန်တော်ရှားတယ်နော်ကိုစိတ်နှုံးမှာတော်တော်တူးထီးတဲ့လူမှဆန်နှုတ်ကပတ်တော်ဝင်ခဲ့တဲ့သူမှကျွန်တော်နှားထောင်တက်တယ်ထားလိုက်ပါတော့နော်နှုတ်ကပတ်တော်တံပိုးထားရက်တည်ရအဲ့ဒါ
ဒီနှုတ်ကပတ်တော်ဘာလို့လဲဆိုမပျက်စီးဘူးဘာလို့တံပိုးထားရမှာလဲဘာလို့ရက်တည်ရမှာလဲမပျက်စီးလို့အစင်တီမဲ့အရာဖြစ်လို့နောက်ကျမ်းစာတစ်ပိုက်နောက်ဆုံးနေနဲ့ဖတ်ချင်တယ်လုကာခရစ်ဝင်ကျမ်းအခန်းကြီး16အခန်းငယ်19ဒီမဿဲနဲ့လုကာဗိဉ္ဒုအကြောင်းပြောတာเนาะလုကာ16အငယ်19ပြညတ်တီကျမ်း၌အငယ်ဆုံးသောဗိဉ္ဒုတစ်လုံးပျက်စီးလွယ်သည်တဲ့ကောင်းကင်နဲ့မြေကြီးသည်ပါ၍ပျက်စီးလွယ်၏အဲကျွန်တော်စောစောပြောတဲ့စကားပဲဒီကျမ်းစာနှစ်ခုမှာဘုရားစကားဗိဉ္ဒုလေးတစ်လုံးပျက်စီးဖို့တဲ့ကောင်းကင်မြေကြီးပျက်စီးသွားဖို့ပို့လွယ်တယ်เนาะဒါကြောင့်လို့ကျွန်တော်နှစ်ခုတော့ပါမှာရက်တည်ရမှာနှုတ်ကပတ်တော်တံပိုးထားလေးစားနှုတ်ကပတ်တော်ထဲမှာနှမြုံရကျန်းစာဖတ်ပါနှုတ်ကပတ်တော်ဆိုကျန်းစာတဆင့်လာတယ်ဒီကဘုံတော်မှာရာသခင်ဝိညာဉ်တော်အဖြစ်အော်တပါထဲမှာဝိညာဉ်ထဲမှာလာပြောတဲ့နှုတ်ကပတ်တော်လာနိုင်ပါတယ်တရားဟုတ်ချက်နားထောင်ရင်းနဲ့ကျန်းစာသင်တန်းတက်ရင်းနဲ့ဆရာဝေငှတာနားထောင်ရင်းနဲ့ဖျားဆောင်သွားတက်ရင်းနဲ့မိသားရပါဝင်ရင်းနဲ့ဟုံးဆက်ပါဝင်ရင်းနဲ့ဖရက်ဆက်ပါဝင်နဲ့ဒဇုံတယောက်ပြောတဲ့တသက်ခံချက်ဒဇုံတယောက်တုံးလိုက်တဲ့ကျမ်းပိုက်ဒဇုံတယောက်ပြောလိုက်တဲ့တရားဟုတ်ချက်ဒဇုံတယောက်ပြောလိုက်တဲ့ဝေငှတ်ချက်အဲ့ဒီအပြင်နှုတ်ကပတ်တော့ကျွန်တော်ထဲမှာလာနိုင်ပါတယ်လာပါတယ်ဝိညာဉ်တော်အားဖြင့်အော်တပါထဲမှာလည်းလာတတ်ပါတယ်လာနိုင်ပါတယ်ဒါပေမဲ့အခြေခံအကျဆုံးကတော့တမချန်းစာအပြင်ဘုရားသခင်နှုတ်ကပတ်တော်လာတယ်နော်တမချန်းစာအပြင်စောစောပြောတဲ့တသက်ခံချက်တွေဝေငှချက်တွေကလည်းဒီတမချန်းစာအပေါ်မှာပဲအခြေခံပြီးတော့လာတာဖြစ်တယ်ဒါကြောင့်မလို့ချန်းစာများများဖတ်ပါဒီကိကာလမှာလွယ်မှားခြင်းတွေများစွာပေါ်လာတဲ့မထင်ရတဲ့လူတွေလွယ်ကုန်တာတော့လွယ်ကုန်တာညီကောင်မှပြောဦးမယ်ကျွန်တော်ဆရာတယောက်ပြောတဲ့စကားနည်းနည်းသဘောကျတယ်ကိုကားပြရစေနော်ညီကိုညီကိုလဲနေရင်ထူလို့ရတယ်กว่าတယ်လွဲနေရင်တော့လက်တွဲလို့မရဘူးကဲအဲနော်သူပြောတဲ့စကားနော်လဲနေရင်ထူပေးလို့ရတယ်ထူလို့ရတယ်လွဲနေရင်တော့လက်တွဲလို့မရဘူးတဲ့ဒီခေတ်ကာလမှာလွဲမားတဲ့အရာတွေအများကြီးပဲလွဲမားတဲ့ဩဝါဒတွေလွဲမားတဲ့ဝေငှချက်တွေအခု online ခေတ်ဆိုတော့ပေါ်အောင်ဆိုးသေးတယ်နော်ဆရာကြီးဆရာလတ်ဆရာငယ်ဆရာပေါ့စနအနေတနေဆရာအများကြီးပဲဟလားဒီຢာတွေအများအောင်များစွာကျွန်တော်တို့တွေ့ရအလွဲတွေပြောတဲ့အရာတွေအိုဟာရတွေလွဲခံယူချက်တွေအလွဲသွန်သင်တဲ့အရာတွေအလွဲလှုပ်ပြတဲ့အရာတွေတလွဲပရိုဖက်ဆိုမှတလွဲလျှောက်ပြောတဲ့အရာတွေအများကြီးပဲအဲ့ဒီအရာတွေကိုပိုင်းခြားနားလည်နိုင်ဖို့ကကျမ်းစာများများဖတ်ဖို့လိုတာနှုတ်ကပတ်တော်ကိုတန်ဖိုးထားဖို့လိုတာပြန်နှုတ်ကပတ်တော်ကျမ်းစာနေတဆင့်လာတယ်ကျမ်းစာအခြေခံပြီးတော့လာတယ်အဲ့တော့ကျမ်းစာများများဖတ်နေညာမပြတ်ဖတ်စိတ်စိတ်ဖတ်မြင်အောင်ဖတ်တွေ့အောင်ဖတ်ထက်ခါထက်ခါဖတ်တော်ဒီကျမ်းစာအချိန်40ထက်မနည်းဖတ်ပြီးပြီကဘာဘူးကနေပြရိတ်ထိအချိန်40လောက်40အောက်တော့မရဘူးဖတ်ပြီးပြီအခုကျွန်တော်မနေ့တနေ့ကပဲပြန်စိတ်ကူးတယ်ဖတ်အောင်မယ်တရားဝေယျကျမ်းဝိပ္ပယကျမ်းကကောင်းကောင်းညက်နေအောင်ကျင်းနေအောင်ကပြန်ဖတ်အောင်မယ်ဆိုပြီးမှကျွန်တော်မနေ့တနေ့ကပဲကျွန်တော်အစိတ်ထမပေါ်လာသေးတယ်။ဟုတ်အခုဖတ်နေတယ်။ဖတ်ဦးမယ်ပြန်ပြီးတော့အဲ့လိုပြောလို့ဆရာတတာဖတ်ဦးမယ်ဆိုဆရာအခုစမ်းစာမဖတ်တော့ဘူးလားနေတိုင်းဖတ်ပါတယ်။ဝိညာဉ်ထဲမှာနေတိုင်းဖတ်နေတာသွားနေတာဒီမှာ revision တွေ revision တွေ revision တွေပြန်နေတာဝိညာဉ်တော်အပြင်အမလေးတစ်ခါတစ်ခါကိုယ့်အတိုင်းတစ်ခုကတလောက်လောက်စားရတယ်အသက်တာအတွက်။တစ်ဖက်လောက်စားရတယ်အသက်တာအတွက်။နည်းနည်းချင်းနဲ့ရောက်လာတယ်ကြေခဲတဲ့အစာတွေဖြစ်လာတယ်။ဘာဖြစ်လို့လဲနှုတ်ကပတ်တော်ကိုတံပိုးထားတော့ကြောင့်ฮาเลลูยาอาจารย์หมูนอกซ้องပြောပါမယ်ညီကောင်တို့မှာဘုရားသခင်နှုတ်ကပတ်တော်ပြောတယ်နှုတ်ကပတ်တော်ကိုခံညာတော်သူသည်ချီးမြောက်ခြင်းကိုခံရမည်နှုတ်ကပတ်တော်ကိုမထီမဲ့မြင်ပြုတော်သူမူကပျက်စီးခြင်းတို့ရောက်နိုင်မည်ဒါကြောင့်မလို့နှုတ်ကပတ်တော်တည်းသောဘုရားစကားကိုခံညာယူသေးလျက်တံပိုးထားလျက်နှုတ်ကပတ်တော်ပေါ်မှာရက်တည်လျက်နှုတ်ကပတ်တော်အားဖြင့်အသက်ကိုမွေးပြီးတော့တည်ဆောက်လေအသက်တာကိုကျန်လေသွားလာရအောင်လို့ဒီနေ့နှုတ်ကပတ်တော်နဲ့ကျွန်တော်ဝင်ခတိုက်တွန်းလိုပါတယ်နှုတ်ကပတ်တော်သည်ကြားနာရသူညီကုံတို့မှအရောက်တိုင်းအတွက်ဝိညာဉ်ရေးရကောင်းကြီးမင်္ဂလာဖြစ်တဲ့အောင်ခံစားပါစေအာမင်